အားလုံးပဲမင်္ဂလာပါခင်ဗျာကိုရင်းဝန်ချန်နယ်ရဲ့ပြည်နိုင်ငံနာကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ချန်နယ်ကနေမိသားရာသီဖွားရွေအတွက်2022ခုနှစ်တနည်းစာဩစရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မလ22ရက်ကနေအေဗီလာ19ရက်တွင်မှာမှုဖော်ရတဲ့သူတွေကမိသားရာသီဖွားများဖြစ်ပါတယ်မိသားရာသီဖွားရွေအတွက်2022ခုနှစ်ဟာအရေးပါတဲ့နှစ်တစ်နှစ်ဖြစ်ပါတယ်တဲ့အနေနဲ့အ
Dabaleme, Tabime Kesa, Domyamago, Lilin Sensabi, Yichi de Sompecha Chobulo Yama, Kakeyara Baleme, and Nene de Zuru Sandorabi, Yayago Lilin Sugar, Mulina Mepchini Baleme, Tachao Deha, De Nagalurune, Sasa Yago No Shep Binine, Nogare Dombiamuru Bulo Mita Bare.2023ခုနှစ်ရဲ့ဒုတိယနှစ်ဝက်ကတော့တည်ရွဲ့အမတ်တအရေးပါတဲ့ကာလဖြစ်လာပါလိမ့်မယ်။ဒီကာလမှာတည်ရွဲ့အတမွေးဝေါကြောင့်လုပ်ငန်းမှာအောင်မြင်မှုတွေရရှိလာမှာပါ။အစီအစဉ်ချထားတဲ့အချိန်တိုင်းမှာလှုပ်ရှားရှိတဲ့အလုပ်တွေပြင်းပြောက်သွားတတ်ပါတယ်။ဒါဟာတဲ့လုပ်ငန်းကိုအတွင်းမှာကြောကြားစစ်ပြီးလက်အောက်ငယ်သားတွေရဲ့အားကြခံရပါလိမ့်မယ်။ဒါပေမဲ့အလုပ်ကိုအလင်းစလို့ပြင်းပြောက်အော
Tabi, Yakunema, they have cock on the sea where you go thin dovana. Not on the Sadogune, Nilema, Nico, a tea, sweep young nine, machine young nine, and busy way where you look on mare. Come on, Dinya, and see why a chin you go to South Tana and Baleme. Midazu Yema, a dacha de Shoshibi met, then Midazu when we are Tapa Muga, then go Piampu Simava. Then let Rebo Yabu Mutichoka say no shepherds in Abime, Midazu got the Shalom Mambo be my pepare. Dinner is up by ma, they have come on at Georgia Muku Yashi Sinai, the cuckoo of Dulu Nabi, Ludimia la Valleme. Arika la Banchaha, then go Ludimia la Sinai Mare. People in Lamaro, they have missed with the Najin New Year at Tombango Yabaleme. Your boyfriend bought it to Yarede, the Zonda Yon and Chetu Puale Yashi Naimare. ဒီအချိန်ကာလဟာတင့်အခြေရဲ့အခြေအနေတိုးတက်ပေါ်လာမှာပဲဖြစ်ပါတယ်။မလာမှာတင့်ရဲ့သတ္တိနဲ့ဆုံးဖြတ်နိုင်စွာတွေတိုးတက်လာပါလိမ့်မယ်။ဝိချင်းတွေကတင့်ကိုအကူအညီပေးနိုင်ပေမဲ့နာမကျန်းမှုတချို့ဖြစ်တတ်ပါတယ်။ဒီကာလအတွင်းမှာတင့်လုံငန်းအတွက်အကျိုးဖြစ်ထွန်းစေမဲ့ခရီးတိုးတစ်ခုထွက်ရတတ်ပါတယ်။ဒီအချိန်မှာတင့်ရဲ့ယုံကြည်မှုကတော့ထုတ်ထွက်ရောက်နေပါလိမ့်မယ်။အေဗီလ
ပြည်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 ပြည
တရားတဲ့ပေါင်းရင်ဆိုင်ရရင်နိုင်ရပါလိမ့်မယ်အင်္ဂါကျသွားဖို့အခွင့်အလမ်းတွေလည်းရှိမယ်သင်ဟာစီပွားရေးသမားဆိုရင်လုပ်ငန်းချက်တွေနိုင်မယ်လုပ်ငန်းကွင်မှာဆိုရင်တော့ရာထူးတို့ဘုအခွင့်အလမ်းတွေအားကောင်းနေပါလိမ့်မယ်စတင်ပါလနဲ့အောက်တိုဘာလအတွင်းမှာတင့်လုပ်ငန်းကတိုးတက်လာနိုင်ပေမယ့်အိမ်တော်ရေးမှာတော့တင်းမမှုတချို့ကြောင့်တွေ့ရနိုင်ခြေရှိပါတယ်တင့်လက်တွဲဖို့ရဲ့ပြုမှုန
ကောင်းကြဆိုင်များတဲ့မတော်ချင်းတဲ့ခီးတွေတော်ရတတ်ပါတယ်။မလိုအပ်တဲ့အသုံးစရိတ်တွေအတော်တိုးလာပါလိမ့်မယ်။ကောင်းကြဆိုင်များတဲ့မတော်ချင်းတဲ့ခီးတွေတော်ရတတ်ပါတယ်။မလိုအပ်တဲ့အသုံးစရိတ်တွေရှိပေမဲ့သင်ဘဝကတော့ပြည့်စုံနေပါလိမ့်မယ်။၂၀၂၃ခုနှစ်အဆုံးမှာတော့သင်ဟာလုံငါကွင်အတွင်းမြတ်စွာအောင်မြင်ခဲ့ပြီးစီးပွားရေးလုံငါမှာလည်းလူသစ်တွေနဲ့တွေ့ဆုံပြီးတိုးတက်အောင်မြင
ဒီနေ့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 ဒ